ဒီရှိမှာပြထားတဲ့လူတွေကမနေ့ကဖြစ်သွားတဲ့လူတက်မှုပေါ့ဗိုက်ကြီးတွေကိုတက်သွားတယ်အဲတရားခံနေတဲ့ခွင်းဆက်တာကြီးအကုန်လုံးပေါ့ဟုတ်ပြီဒါတွေကိုကျွန်တော်တို့ကပြည်သူကိုချပြတာပါเนาะအဲ့တော့ရှင်တော့ကဖော်တဲ့အမှုတွေမှာလူတက်မှုမပါတဲ့အတွက်ကျွန်တော်တို့ပြည်သူကိုတော့ချမပြဘူးကိုယ့်ဟာကိုယ်အရေးယူဆောင်ရွက်မှုတွေပဲဖြစ်တယ်ဒါပေမဲ့ဒီအမှုကဟိုးလေးတစ်ကျော်ဖြစ်သွားတဲ့အတွက်ကျွန်တော်တို့ကပြည်သူကိုချပြခြင်းဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ခဏနေစစ်နေပါမယ်မင်းတို့ငါမေးထားတာဖြေသေးဘူးเนาะအဲ့ဒီကောင်မလေးကိုဘယ်သူပြစ်တာလဲအမေးနေကြားလားနားပါလားနည်းနည်းအတန်လေးထွက်အောင်နည်းနည်းလှုပ်လိုက်အောင်ဟုတ်ကဲ့ပါကြားပါတယ်ကြားရပါဘာတော်ကြီးနှစ်ချက်ပြစ်ခဲ့ပါဟုတ်ပြီဘာတော်ကြီးကိုပြစ်ခဲ့တာဘာတော်ကြီးမှတ်မှန်မှုကိုဝင်ဆောင်တဲ့ကောင်မလေးကတည်သွားတယ်သူထဲကကလေးလေးလည်းတည်သွားတယ်ငါပြောတာအဲ့ကောင်မလေးကဘာပြစ်ရှိလို့ဟမ်ဘာပြစ်ရှိလဲမမပြစ်ရှိပါပြစ်ရှိတာမရှိတာတက်ကိုအဲ့ကောင်မလေးကမင်းတို့ဘာခုခံလို့မင်းတို့ဖုံးယူပြီးတော်ပြီလေမင်းတို့ဘာလို့ပြစ်တာလဲဟမ်အဲ့ရောင်းလေကြောက်ငါကောင်အတန်လေးနည်းနည်းထွက်အောင်နည်းနည်းလောဟမ်ဟောင်းကကျွန်တော်ကိုကျွန်တော်ကိုဟေ့ရောင်းမင်းတို့ဆက်ပါမင်းတို့ကောင်ပြစ်တာမလို့ဘယ်မှာပြစ်တာငါပြစ်တာလားဘုံကြီးကသူတို့ဒီဘက်က3ယောက်ပြည်အိမ်ထဲဝင်သွားသူတို့3ယောက်ပြစ်တာပြဟဲ့ဖုံးပါလားဒီမှာကျင်ခဲ့တာမနေ့မှတည်ရတာပါဘုံကကျွန်တော်ယူတာဗျဘုံယူပြီးအဖုံးပေးမလို့တော့အဓိကကမင်းတို့ကောင်မလေးကကောင်မလေးကဘာကြီးနဲ့ဆိုတော့သူအခန်းထဲလှည့်နေတဲ့အချိန်ဖုံးဝင်ယူတဲ့ကောင်အဓိကတည်ရခံမယ်နော်အဲ့တော့မင်းရှင်းရှင်းလေးမင်းတို့ကောင်လေးအဖွားကြီးလည်းပြစ်တာအဖွားကြီးကတော့မမှန်ဘူးလို့ပြောတယ်ကြားသိရတယ်ပေါ့နော်အဲ့တော့အဓိကသိချင်တာကအဲ့ဒီဘိုက်ကြီးတွေကိုဘယ်ကောင်ပြစ်တာမင်းကြီးကျွန်တော်တော့မင်းကြီးပြေးပါဦးဗျဟမ်ပြေးပါဦးကျွန်တော်တော့ဘွားတော့ကြီးဘွားတော့ကြီးကိုပြစ်လိုက်ကြကျွန်တော်ဘေးရလူမြင်ပါလေဗျနှစ်ချက်ရရမငုံနဲ့ဝေလို့မငုံနဲ့မင်းမငုံနဲ့ဒီမှာအောက်သွားလို့ပါဗျညအောက်ပေးသေးဟမ်မမอย่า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 ဖုံးဝင်ယူရလဲမင်းပဲဟုတ်တယ်ဗျဖုံးဝင်ယူရကျွန်တော်ဗျဆရာအခုပြောတာဟုတ်တယ်ဖုံးဝင်ယူရကျွန်တော်ဗျအဲကျွန်တော်ဝင်းမြူခင်ကမာကြီးကအပေါက်ဆက်မှာတင်းနေရဗျအဲ့မဲ့တယောက်ကအပကန်နေအပေါက်ဆက်မှာတင်းနေတာအဲ့ဆိုအဲ့မင်းကဘယ်ကောင်ပြစ်တာဗျကျွန်တော်ရင်ဝင်သွားတာတော့အဲ့ဒီကန်နဲ့ကိုကြီးဝင်သွားတာဗျအဲ့ဒီကန်နဲ့ကိုကြီးဝင်သွားတာဟဲ့ဟုတ်ပါပြီဗျကျွန်တော်ပြစ်တာသူမြင်ပါလေနှစ်ချက်စတက်ပြစ်လိုက်တယ်ဗျဟမ်ဟုတ်နှစ်ချက်စတက်ဘွားတော့ယူပြစ်လိုက်တယ်ဗျဘယ်ကောင်ပြစ်တာတော့ကျွန်တော်ပြစ်တာဗျပြစ်တာဟုတ်ကျွန်တော်ဘွားတော်ယူပါဘာကရှင်းရှင်းလေးဟောတာကရှင်းရှင်းလေးခုကဘွားတော်ကြီးတေးတာမဟုတ်ဘူးဟုတ်ကဲ့ပါကိုဝင်ဆောင်တဲ့တေးွားတာအဲ့တော့အဲ့ဒါပြစ်တာမင်းဆိုဝင်ခါလားကျွန်တော်ကတော့အဲ့ကောင်မလေးကိုတော့တရားယူမပြစ်ပါဘူးအဲ့ကျွန်တော်တက်နေရင်ကမှခင်ဗျဟုတ်ဒါကြောင့်ကျွန်တော်မပြစ်ခဲ့ပါဘူးဝင်ဘွားတော်ကပတ်ချက်ဟုတ်ကဲ့ကျွန်တော်တရားယူမပြစ်ခဲ့ပါဘူးဗျဟမ်ဘွားတော်ကမပတ်ချက်ဘူးကျွန်တော်တကယ်မပြစ်ခဲ့ပါဘူးဟင်ကျွန်တော်ဘွားတော်ကြီးပဲပြစ်ခဲ့တယ်ဘယ်နည်းတော့ရှင်းပြဟုတ်ကဲ့ရှင်းပြခင်ဗျနောက်တစ်ခါပြစ်တဲ့ကောင်ပဲကောင်တရားပြစ်တဲ့ကောင်ပဲကောင်နောက်တစ်ခါရှင်းပြရှင်းပြဟာရှေ့တို့ပိုဘကခွေးလေကြည်တာနော်မင်းတို့ကောင်တွေစောက်အောက်တန်းသားတွေမလုံးနဲ့မင်းတို့လုံးမလုံးလို့ငါတို့ဒီမှာလုံးနေရလားရှင်းလဲနော်အာလုံးမခွေးတွေမင်းတို့ကလည်းတမျိုးအာမချောင်နဲ့ရှင်းလားမင်းတို့ကောင်တွေဒီလိုကောင်တွေလွတ်ထားလို့မင်းတို့ကောင်တွေအဲ့မဲ့ပြည်သူတွေဒုက္ခရောက်နေအာမချောင်နဲ့ပြောဘယ်မှာပြစ်တာလဲပြောပြောမော့ဟောမော့အနှုံးပြစ်ပြီပြစ်တာတော့သူပြစ်တာဗျဒီကိုကြီးပြစ်တာဒါကတစ်ချက်မှဖောက်ပါဘူးအကောင်ဗိုက်ကြီးဆက်မာယိုဒီကိုကြီးပြစ်တာပဲပြင်းသွားတာဗျကျွန်တော်ကဟိုထွက်ပြေးတဲ့ကိုကြီးကိုပဲပြစ်တာဗျဟုတ်ပါရဲ့ကျွန်တော်ဘွားတော်ယူပြစ်တာပါဘုံမေဘွားတော်ကမေပတ်ရှုံနေတယ်မြေမေဟုတ်ကဲ့ကျွန်တော်မရှုပ်ပါဘူးကျွန်တော်လိုက်တက်ပါဘူးအမှန်တမ်းကိုဟောတော့လက်နာဟုတ်ဟမ်ဟုတ်ငါပြောတာမင်းတို့
别啊，没有别老的，去，你说爬楼了，没有别的，没有别的有招你过，啊，没有别的有，他，没有好比别的有的，如果别的也留了，哎呀，没有了嘛，我，对了，肯定没了嘛，没有，哎，这两个大木啊，爬的，哎嘛，两个大木爬的，没有啊，大比啊，最近来，最近。这个俺都楼梯上楼楼下是不溜达了，好了，好不好？啊，这上面别跑，啊，这上面别跑，对啊，他，嗯，我不知道，嗯，他，知道了，好了，哎呀，你那这木头嘞，我来搞你，搞你没事呢，好呢，好了，哎，到你那库，这多少的，到嘛里的，把这个里的，你那点啊干活。没弄完你啊，没弄不落松片嘛，没弄完你啊，不落松片嘛。嗯？嗯？这个话嘞，搞完嘞，这一点没加注意，不会搞干活，没弄不落松片，不要。那你放那边了？哟，那些啊，这个我们也没有管，你们现在比都比较稳当点，对啥对干看嘛。OK， 好比没对耶的不咯？那老六的比着就那一路，对啥对干看耶吧？好比，好比。对啦对啦，看下来嘛，摘的，俺没买摘。哦，没有大大一打，大那枪，喏，摘下来都看毛呢，都没大多，没不拉不碎没。哎，那不要，俺不要清醒的，哎哎我，江湖边这个没有盘的稳呐，哟。江边这个没钱的，不用钱的。呀，那买的没钱的不？好个玩意。喏，没。嗯，我把这个给我拿来。嗯。哎呦，都如啊，爬都比我没得话了，没得话，俺都变没，星星里挂，路盘的嘞，你们担心的都别随便修改，路外盘的嘞，没得爬路，俺路一撇的，俺这没得白生的撇的，不会上来吗？没那么低的，没有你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 的，看看，没有你的，没有多少呢？不都别的，偏么包的？啥包的？那白个可能拉稀呢，低么低啊了？哎呀，你留白个包呢，不低了。俺都记住了，白个白个包呢，没有嘛，都离了不留了。哎，就那就那，这胡椒不要了呀？没听好，就那那户，哎，木嘛，就那这个刚买的又怎么不听好？没，就那楼开的比多，就那地大地干看一把。好比，哎，我杀过来，表现一下。能接还巧不？我们干娘要查了，包了。没，哎呀，人家哎呦，没我开了，爸爸谢谢你给我加的。好，他你那我开哪个？嗯，你那阿龙啥？你那我给我开嘛。加的。好。嗯，我开了，要加我，老爷看一下嘛，没。嗯，阿弟，我你那阿龙啥？你那我开嘛。呀呀。俺表了，你看啊，没哈没提钱嘛，都要讲你老表，就那哈阿龙做的，都要。你看阿龙钱呐，哎，白起头别再讲阿龙钱了。阿龙就那这个特皮嘞，就那皮的啊，骨头多，土的啊，这些的皮嘛。嗯。阿龙就那，哎，土的啊，这些都，俺那土呢，这呢呢，没那看呢了。没看呢毛病。啊？没看呢。看呢毛病。俺那土不了啊，别洗，没那看不啊，别洗。没洗不了。啊？啊？啊？哎，咱俺这里先进。呀，下一阿龙木卡路得的，阿没扫过，喏，阿不呢，都嘛在路嘞旅游的呢，扫多了一半片的嘛，阿路嘛在，喏，没有留来的，哈个牌没有，留来的，不办，背来的，等他交，喏。